မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှေးစွာဘုရားသခင်ရဲ့ကြီးစွာကိုချီးမွမ်းပါれအောင်မြင်တော်သူအမွေခံရဆိုတဲ့ကောင်းခြင်းနဲ့ဗျာဒိတ်ကျမ်းအခန်းကြီး21အငယ်9နဲ့8ကိုဆင်ခြင်တော်ခြင်းပါれအောင်မြင်တော်သူသည်ဤအရာတို့ကိုအမွေခံရလိမ့်မည်ငါသည်သူဤဖျားသခင်ဖြစ်မည်သူသည်လည်းငါဤသားဖြစ်လိမ့်မည်ကြောက်တတ်သောသူမယုံကြည်သောသူဆက်ဆုပ်ယွန်ရှာပွေသောသူလူအသက်ကိုတတ်သောသူမတရားသောမိထုံ၌မိဝဲသောသူပြူစားတတ်သောသူရုပ်တုကိုကိုးကွယ်သောသူနှင့်တစ္ဆာပြတ်သောသူအပေါင်းတို့မူကားဒုတိယသေးခြင်းတည်းဟုသောကန့်နှင့်လောင်သောမိအိုင်တဲ၌မိမိတို့အဖို့ကိုရကြလိမ့်မည်ဟု၍၎င်းငါအားမိန်တော်မူ၏တမန်တော်ယောဟန်ရဲ့ဗျာဒိတ်ယူပါယုံမှာအောင်မြင်တဲ့သူတွေဟာဘုရားသခင်ရဲ့သားဖြစ်ခြင်းနဲ့အတူဘုရားသခင်ရဲ့အမွေခံများဖြစ်မယ်ဆိုတာကိုဖော်ပြထားပါတယ်ယုံကြည်သူတိုင်းဟာစုံစမ်းနောက်ရှက်မှုများကိုခံရတတ်ပါတယ်ခရစ်တော်ကိုအမိပြုအသက်ရှင်တဲ့သူတွေကတော့မကောင်းမှုပြုဖို့မြူဆွယ်မှုတိုင်းနဲ့စုံစမ်းစစ်ဆေးမှုခံရတိုင်းကိုသခင်ယေရှုခရစ်တော်ရဲ့အခွန်အားအားဖြင့်ကျော်လွှားအောင်မြင်နိုင်ကြပါတယ်။နောက်ခရစ်တော်ရဲ့ချစ်ခြင်းမေတ္တာအားဖြင့်အရာခတ်သိမ်းကိုလည်းအောင်နိုင်ပါတယ်။ယောမအခန်းကြီး၈ငယ်36ကနေ39မှာဆိုရင်ဆင်းရဲညုံညင်ခြင်းတွေညှင်းဆဲနှိပ်စက်ခြင်းမသိခြင်းအဝိအချီးစီးရှိခြင်းဘေးနဲ့တွေ့ကြုံခြင်းကွပ်မျက်ခြင်းကိုခံရပြီမဲ့လေအဲ့ဒီအမှုတွေမှာဘာအမှုကမှခရစ်တော်ရဲ့ချစ်ခြင်းမေတ္တာနဲ့မကွာစေဘဲနဲ့အဲ့ဒီအမှုခတ်သိမ်းကိုကြုံရတဲ့အချိန်မှာအထူးသဖြင့်အောင်မြင်ကြရတာဖြစ်ပါတယ်။ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီးနဲ့အငယ်14မှာခရစ်တော်အားဖြင့်ငါတို့ကိုအောင်ပွဲခံခြင်းကိုအစဉ်ပို့ဆောင်တော်မူတယ်။ပရောဖက်ကြီးသောရှိတော်မူစေတည်းလို့ဆိုထားပါတယ်။ဒါဟာယုံကြည်သူအနေနဲ့ခရစ်တော်အားဖြင့်အောင်မြင်မှုကိုရတာဖြစ်ပါတယ်။တမန်တော်ယောဟန်ကလည်းယုံကြည်သူတွေကိုအောင်မြင်သူတွေအဖြစ်သတ်မှတ်တဲ့အကြောင်းကိုရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီးအငယ်1ကနေ4မှာဘယ်လိုဖော်ပြထားသလဲဆိုရင်ယုံကြည်သူတွေအနေနဲ့မိษาပရောဖက်တွေယေရှုခရစ်တော်ကိုဝန်မခံတဲ့ဝိညာဉ်တွေဆိုတဲ့အန်တီခရစ်ရဲ့ဝိညာဉ်တွေကိုယဉ်ဆိုင်ခဲ့ရပါတယ်။ပုံစံအမျိုးမျိုးနဲ့ယဉ်ဆိုင်ခဲ့ကြရပေမဲ့လည်းဘုရားသခင်နဲ့ဆက်ဆိုင်တဲ့ယုံကြည်သူတွေအနေနဲ့ကတော့ယုံကြည်သူတွေနဲ့အတူဘုရားသခင်အတူရှိနေခဲ့တာဖြစ်တဲ့အတွက်အောင်မြင်တဲ့သူတွေဖြစ်တဲ့အကြောင်းကိုဖော်ပြဆိုထားခဲ့ပါတယ်။ဗိဒ္ဓညီကာလအတွင်းမှာလည်းပဲယုံကြည်သူတွေမိစ္ဆာပရောဖက်နဲ့သားရဲတွေကိုအခက်အခဲတွေနဲ့အသက်ပေးပြီးတော့မှယဉ်ဆိုင်ခဲ့ကြရပြီမဲ့လဲအောင်မြင်တဲ့သူတွေဖြစ်ခဲ့ကြပါတယ်ဒီလိုအောင်မြင်ခဲ့တဲ့သူတွေအနေနဲ့ဘုရားခင်ရဲ့အမွေခံရာအထဲမှာပါဝင်ပြီးတော့မှဘုရားခင်ရဲ့ယဉ်နီးတဲ့ဆက်ဆံရေးတွေနဲ့အတူအောင်မြင်သူအမွေခံသူများဖြစ်ကြပါတယ်ဘုရားခင်ကိုကြောက်ရွံ့ရမယ့်အစားလောကကိုကြောက်ခဲ့တဲ့သူတွေဆက်ဆုပ်ယွန်ရှာပွဲအရာအသက်ရှင်နေသူတွေစာတန်အလိုကြာလူအသက်ကိုတတ်ခဲ့တဲ့သူတွေပြားခင်မုံနဲ့မတရားတဲ့မိထုံမှာမိဝဲတဲ့သူတွေစာတန်နဲ့ဆိုးဝိညာဉ်ဆိုးတွေအလိုကြပြူစားတတ်တဲ့သူတွေပြားခင်အလိုမရှိတဲ့ဖယားမဟုတ်တဲ့ရုပ်တူတွေကိုကူးကွယ်တဲ့သူတွေစမှန်ပြောမှာအသက်ရှင်တဲ့ဖယားသခင်အပေါ်မှာတစ္ဆာပြတ်တဲ့သူတွေကတော့ပြားခင်ရဲ့အမွေကိုမခံရဘဲနဲ့စာတန်နဲ့အတူဒုတိယသေခြင်းဆိုတဲ့ကန့်နဲ့လောင်တဲ့မိအိုင်အထဲမှာပြားခင်ကိုဆန့်ကျင်တဲ့အတိုင်းအတာအတိုင်းပဲကိုယ်အဖို့ထိုက်တန်တဲ့အရာကိုရကြလိမ့်မှာဖြစ်တယ်။တချို့သူတွေကသခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံမယ်ဆိုရင်သူတို့ရဲ့ပိုင်ဆိုင်မှုတွေသူတို့ရဲ့အလုပ်တွေသူတို့ရဲ့မိသားစုတငယ်ချင်းတက်တောင့်တက်တာရှိတဲ့ဘဝတွေကိုဆုံးရှုံးသွားမှာကိုကြောက်ရွံ့ကြပါတယ်။မာကုအခန်းကြီး၈ငယ်36မှာလူဟာစကြဝဠာကိုအကျွမ်းမဲ့အဆူရပြီးတော့မှကိုယ့်ရဲ့အသက်ဝိညာဉ်ရှုံးမယ်ဆိုရင်ဘာအကျိုးကျေးဇူးမှမရှိတဲ့အကြောင်းတတိပိထားပါလေလောကနောက်လိုက်ခြင်းအပြင်မိမိရဲ့ဝိညာဉ်ဆုံးရှုံးသွားနိုင်တဲ့အကြောင်းကိုလည်းဖော်ပြထားပါလေခရစ်တော်ကိုယုံကြည်ကိုးစားဖို့ငြင်းဆန်ခြင်းဟာငြင်းဆိုခြင်းဟာမိမိရဲ့အပြစ်တွေအတွင်းမှာပဲနှစ်မွန်ပြီးတော့နောက်ဆုံးဒုတိယသေခြင်းဆိုတဲ့ကန့်နဲ့လောင်တဲ့မိအိုင်ကိုခံယူလိုက်ရခြင်းပဲဖြစ်တယ်ယုံကြည်သူတွေကတော့သခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်ကိုးစားခြင်းနဲ့အတူခရစ်တော်နဲ့နေ့တိုင်းနေ့စဉ်အသက်ရှင်သွားခြင်းအပြင်အောင်မြင်တဲ့သူတွေအဖြစ်ဘုရားသခင်အမွေခံရာဖြစ်ကြပါလိမ့်မယ်ဆိုတော့
ကျမ်းနာဆင်ခြင်ခဲ့သူတိုင်းအောင်မြင်တဲ့သူအမွေခံရများအဖြစ်ပြသခင်ကအတူရှိဆက်လက်ကောင်းချီးပေးပို့ဆောင်ခြင်းအပြင်အောင်မြင်ခြင်းအတိအထိကိုရယူပိုင်ဆိုင်လျက်ဘုရားသခင်ရဲ့ဘုန်းတော်ထင်ရှားသူများအဖြစ်ဘုရားသခင်ကဆက်လက်ပြုမကောင်းချီးပေးပါစေ။အာမင်။ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မြတ်တာပြည့်လို့ဆိုအပ်ပါသည်